ဟုတ်ကဲ့ရှင်ဒီကျမတို့ရန်ကုန်ဘက်ကနေပြီးတော့တေးရဲ့ဖုန်မျိုးနဲ့ဖြစ်တာကတောင်ကိုဗစ်-19ကြောင့်အခက်အခဲတွေအများကြီးကြုံရပါတယ်သူတို့ချင်းမြို့နယ်အုပ်ချုပ်ရေးမှုတွေကိုကိုဗစ်-19နဲ့ပတ်သက်ပြီးတော့ဒီဒီမှာခန့်ခွဲရေးနဲ့ပတ်သက်ပြီးတော့မှအတောင်ကြပြီးတော့မှဆောင်ရွက်ရတဲ့ကိစ္စတွေသူတို့ချင်းဒီမြို့နယ်အုပ်ချုပ်ရေးမှုတွေကိုကိုဗစ်-19နဲ့ပတ်သက်ပြီးတော့မှအ
ဒီကနေ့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 
ဒီမှာလည်းပြန်တယောက်ချင်းစီအကုန်လုံးကိုနေပြီးတော့ဒီမှာအလေးထားပြီးတော့ဒါကိုယ့်ရဲ့ပြန်ချက်အနေနဲ့သတ်မှတ်ပါတယ်အဲဘသူကနေပြီးတော့ဘလောက်ထိအင်အားရှိတယ်ဆိုတဲ့ရာကိုပြည်သူတွေကဆုံးဖြတ်ကြမှာဖြစ်ပါတယ်ဒီမှာနေနေကတော့ဒီရောက်ရှင်ပြိုင်တဲ့လွတ်တော်ကိုစီတယောက်ချင်းစီကိုဒီမှာကပြန်ရတာဖြစ်ပါတယ်ဒါကြောင့်မလို့ဒီပါတီဆိုလို့ရှိရင်ပါတီသူ့ရဲ့ background ရှိတယ်နောက်ထပ်နေပြီးတော့ဝိုင်းပူနေပြီးမဲ့သူရှိတယ်တတိပုဂ္ဂလဆိုလို့ရှိရင်လည်းအဲကျွန်တော်တို့တတိပုဂ္ဂလအနှစ်ယောက်ရှင်နေရတာရှိပါတယ်အဲ့ကြောင့်မလို့ဘသူ့ကိုအဓိကထားပြီးတော့ရှင်ပြိုင်တာထည့်နေပြီးတော့ကျွန်မကတော့ကိုယ့်ကိုယ်ကိုအကောင်းဆုံးအောင်နေပြီးတော့ကြိုးစားနေတယ်ပြန်နေနေပြီးတော့ကျွန်မတို့ရဲ့ပြန်ခတ်တွေကိုလည်းပဲသူတို့ဘာတွေဆောင်ရွက်နေလဲဆိုတာတော့အနည်းဆက်ဆုံးအကုန်လုံးကိုမသိနိုင်ပေမဲ့လည်းတချို့အရာတွေကိုတော့ကျွန်မတို့လေ့လာပြီးတော့မှဆောင်ရွက်တဲ့ကိစ္စတွေရှိပါတယ်ရှင်အာနေရကျွန်မအနေနဲ့ကတော့ဒီရန်ကုန်မှာရှိကြတဲ့အခိုင်အမျိုးတွေအတွက်အဲခြေခံအကျဆုံးကဏ္ဍတစ်ခုကိုဆောင်ရွက်ပေးသားမှာဖြစ်ပါတယ်ဆင်အဲ့ဒါကတော့ဗာလဲဆိုလို့ရှိရင်ခိုင်လူထုစင်တာတစ်ခုပေါ်ပါလာကျွန်မကြိုးစားသားမှာဖြစ်ပါတယ်အဲနောက်တစ်ချက်ကဗာလဲဆိုလို့ရှိရင်ကျွန်မရန်ကုန်မှာအခုဒီတလတော်နီးပါးနေပြီးတော့ပြည်သူတွေနဲ့တွေ့ဆုံတဲ့အခါမှာဒီဆရာတော်ဦးဟောတမရဲ့အဲရုပ်ထုကနေပြီးတော့ကျွန်တော်တို့ဒီဒီဒီမှာပဲရှိနေတဲ့အခြေအနေရှိနေကြောင်းတော့ဒီရုပ်ထုကိုလည်းစနစ်တကျအဲကျမတို့ဒါကိုဆောင်ရွက်သွားဖို့ရှိပါတယ်။အဲနောက်တစ်ချက်ကဘာလဲဆိုလို့ရှိရင်ဒီဘုံမှာနေကြတဲ့အမျိုးသမီးငယ်အများရဲ့ဘဝသူတို့ရဲ့အလောက်ကန်ခွင့်လန်းဆိုင်ရာတွေကိုဆက်လက်မြင့်တင်ဖို့ရာသူရဲ့အလောက်ကန်ထဲမှာမှနေပြီးတော့ဒီ skill level တွေဖြစ်ဖို့ရာကျမတို့တမွေးဝန်ကြောင်းကဏ္ဍတွေကိုလည်းကျမတို့ရခိုင်လူထုစင်တာကနေပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်။နောက်တစ်ချက်ကဒီရခိုင်ပြည်နယ်ပြည်ဆောက်ရေးမှာလိုအပ်လာမဲ့အဲ့ဒီကျမတို့နေပြီးတော့ဒီဒန်းလူကြီးများရဲ့ပုတ်ချမကိုခံပြီးမှလိုအပ်လာမဲ့လူသားစားအချင်းချင်းတွေကိုနေပြီးတော့ကျမတို့ရန်ဝါနဲ့တိစောက်ပေးသွားမှာဖြစ်ပါတယ်။အဲ့နောက်နေပြီးတော့ကျမဒီမှာဆောင်ရွက်ဖို့အရေးကြီးလိုအပ်တာကိုကျမတွေ့ပါတယ်။အဲ့ဒါဘာလဲဆိုလို့ရှိရင်ရန်ကုန်ရောက်ရခိုင်ပြည်သူများရဲ့ဥပဒေအရကာကွယ်ဖြစ်ပါတယ်။ဒီဥပဒေအရကာကွယ်ဖြစ်ဖို့ရနေပြီးတော့ကျမတို့ရန်ကုန်မှာရှိနေကြတဲ့ရခိုင်ဥပဒေပညာရှင်များနဲ့နေပြီးတော့ရခိုင်ဥပဒေပြုအထောက်အကူဆွေးနွေးကြံကုန်ဆိုပြီးတော့ကျမတို့တည်ဆောင်သွားပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါမှသာမင်းနေပြီးတော့ကြံကုန်ရောက်တဲ့ခိုင်ပြည်သူများရဲ့လူမှုစီးပွားဘဝတွေကိုမြင့်တင်မှာမြင့်တင်နိုင်မှာဖြစ်တယ်လို့ကျမတို့ဥပဒေအကြောင်းအရစက်ယုံလုံယုံတွေမှာအမျိုးသမီးငယ်လေးတွေဥပဒေထိုးပေါက်ခြင်းခံရတာတော့လူ့သမားဥပဒေနဲ့တက်ဆိုင်တဲ့အရာမျိုးဒီသင်တန်းတွေကိုနေပြီးတော့ဆောင်ရွက်ပို့ချသွားမှာဖြစ်နိုင်တယ်လို့ပဲတကယ်တမ်းလုံခြုံရေးမှာကျုံရတဲ့ဖွင့်ရေးပိုင်းဆိုင်ရာတွေကိုလို့ဖွင့်ရေးပိုင်းဆိုင်ရာတွေကိုဥပဒေအရအကာအကွယ်ပေးသွားမယ်အဲဒီရခိုင်ရှိနေများနဲ့ဆောင်ရွက်မယ်ရခိုင်ကနေပြီးတော့ဥပဒေပညာရှင်များနဲ့ဆောင်ရွက်မယ်အဲကိစ္စတစ်ခုကိုလည်းကျွန်မအနေနဲ့ဦးစားပေးနေလဲဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ခင်ကျွန်မအနေနဲ့ကတော့ပြည်သူတွေအနေနဲ့အနေပြီးတော့ဒါစနစ်တကျစဉ်းစားမှာဖြစ်ပါတယ်အဲဒီကျွန်မအနေနဲ့ဒီလူတော်ကိုယ်စားလှယ်ဝင်ရောက်ရှိပြိုင်နေကြတဲ့ပုံစံတွေနဲ့အဲ့ဒီလိုအသက်ချက်တွေအများကြီးရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ပြီးခဲ့တဲ့9မိတာမှာပြည်တော်စုလွတ်တော်မှာနေပြီးတော့9မိတာတာဝန်ထမ်းဆောင်ခဲ့တဲ့တွေ့တူလေးရှိတယ်အဲ့လိုတာဝန်ထမ်းဆောင်တဲ့ခါမှာလည်းရခိုင်ပြည်နယ်လုံးတပြည်နယ်လုံးတွေ့တာမှာကမြန်မာနိုင်ငံနေပြီးတော့ဥပဒေပြုပြင်ပြောင်းလဲရေးတွေမှာကျွန်တော်တို့အများကြီးဆောင်ရွက်ခဲ့တယ်ဒီလိုမျိုးတွေ့တူလေးကနောက်ထပ်လွတ်တော်ကိုယ်စားလှယ်တွေမှာမရှိပါဘူးရှင်နောက်ထပ်နေပြီးတော့ကျွန်တော်တို့အနေနဲ့ကတော့ဒီရန်ကုန်ရောက်အခိုင်အုံငယ်များရဲ့ပညာရေးဆိုတော့ပြောတဲ့ခါမှာပြည်တွင်းမှာပညာရေးဖြစ်လို့နိုင်ငံတကာမှာနေပြီးတော့တွားရောက်တင်ကြားကြမယ် scholarship စင်တန်းနဲ့ပတ်သက်တယ်နဲ့ပတ်သက်ပြီးတော့ဒီရန်ကုန်ရောက်ရခိုင်လူငယ်တွေကို scholarship ဆိုင်ရာအခွင့်အလမ်းတွေကိုတခြားသော scholar ဘိုင်းဆိုင်ရာနေပြီးတော့
ตัวอย่างนี้จ้ะเลยลุงเงินเนี่ยปูป้องไปรู้สิแต่ว่าลุงเงินเนี่ยเนี่ยอนาคตมาที่เศร้าแล้วไม่เฉยนี่กูลุงเงินเนี่ยจะเป็นยังไงกูจะเศร้าต่อมาที่บ้านเลยทีนี้เฉยนี่ก็เลยเว้ยแต่ว่ารู้จักลูกเต่าคนเดียวมาใส่กูเดียวไม่ใช่แค่นี้วิโรดีมัวร่าหรือที่บ้านเลยท่านกูจะมาเนี่ยสามีต่อมาที่บ้านเลยเช่นที่มาเนี่ยก็นักเศรษฐีว่าบ้านเลยลุงเงินเลยยังคงมาขันดูทุกสิ่งได้ทุกคนที่เศร้าโว้ยพี่แกเรื่องต่อมาเกเรก็ไม่ก
ီသူလူစုအတွက်ရန်ကုန်ရခန့်ကြီးသူလူစုရဲ့ကျိုးစားအထောက်အခံတစ်ခုဖြစ်ပါတယ်။နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်နိုင်ငံရေးအရာရပ်တည်ခြင်းတွေဖြစ်ပါတယ်။အဲ့နိုင်ငံရေးအရာရပ်တည်ခြင်းတွေမှာနေပြီးတော့ကိုတယောက်ချင်းစီကြည့်မယ်ဆိုလို့ရှိရင်အကုန်လုံးကလုံနိုင်တယ်လို့ရေပူရအဖြစ်ထင်ရပေမဲ့တကယ်အမြင့်သာရအဖြစ်ရှိမယ်ဆိုလို့ရှိရင်ဒီနိုင်ငံရေးအရာရပ်တည်ဖို့ရာနေပြီးတော့ရခိုင်ပြည်သူများရဲ့အခက်ခဲစင်ကိုချက်များနဲ့နေပြီးတော့ဒီအမှန်တရားအတွေ့အကြုံကမမမမရက်တွေကိုရအရေးကြီးပါတယ်ဥပမာအချင်းပြောမယ်ဆိုလို့ရှိရင်တို့ရခိုင်ပြည်နယ်မှာနေပြီးတော့တစ်နှစ်ကျော်ကြာဖြတ်တောက်ထားတဲ့အင်တာနက်ဖြတ်တောက်မှုတွေကိုဆောင်ရွက်တဲ့အခါမှာအတော်လွတ်တော်ကိုယ်စားလှယ်တွေကလွတ်တော်မှာနေပြီးတော့ဆောင်ရွက်ကြပါတယ်ဒါပေမဲ့အဲဒီနိုင်ငံရေးရက်တီချက်မှာအခုဝင်ရောက်ရှင်နေတဲ့ပုဂ္ဂိုလ်တွေဟာနေပြီးတော့ဒီနှုတ်ဆက်နေကြတာတွေတွေ့ရတယ်အဲကျမတို့ဒီပြင်နေရင်လွတ်တော်မှာပြောဆိုလို့မရတဲ့အရာတွေကိုနေပြီးတော့ပြည်သူနဲ့အတူရန်ကုန်မြို့ကြီးမှာထိဆက်ပြီးတော့ထိထွက်ပြီးတော့နေပြီးတော့ဆန္ဒပြတဲ့အခြေအနေကိုကျမတို့ကြုံခဲ့ရပါတယ်။ဒါပါကိုပြတ်တယ်ဆိုလို့ရှိရင်နိုင်ငံရေးအရာပြည်သူရှိကမမမမရက်တီကိုလိုပါမယ်။နောက်ပိုင်း2020အကျော်မှာဆိုလို့ရှိရင်ရခိုင်ပြည်နယ်မှာလက်ရှိမကျင်းပနိုင်သေးတဲ့နေရာတွေမှာရုပ်ောက်ွက်မကျင်းပနိုင်သေးတဲ့နေရာတွေအတွက်လည်းရန်ကုန်ရောက်နေပြီးတော့ရခိုင်ပြည်သူတွေတောင်မှကရခိုင်ပြည်နယ်အတွက်ပါဒီဝင်ရောက်ရွေးချယ်ခံပြီးတော့အနိုင်ရရှိသွားမယ်လို့တော်ကိုစလဲအနိုင်ရရှိသွားမယ်ဝန်ကြီးကနေပြီးတော့ဒါဘီကိုပါနေပြီးတော့တပြိုင်တည်းတည်းမှာနိုင်ငံရေးအရာရက်တီရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ရန်ကုန်ကနိုင်ငံရေးအရာရောချက်ချကြတယ်၊စီးပွားရေးအရာချက်ချကြတယ်။နောက်တစ်ခုကနေပြီးတော့ဒီပညာရေးအရာချက်ချကြတယ်။ဒါကြောင့်မလို့ပညာရေးတွေကိုဆက်လက်ဆောင်ရွက်သွားမယ်။နိုင်ငံတကာနေပြီးတော့စာမျက်နှာမှာနေပြီးတော့ခိုင်ပန်းများရဲ့အကျိုးကိုနေပြီးတော့ကျွန်တော်တို့တန်ယုံတွေကတချင်ပြောမယ်ဆိုလို့ရှိရင်ဒီကိစ္စတွေကိုဆောင်ကျင်းပေးနိုင်ဖို့ရာနေပြီးတော့ကျွန်မအနေနဲ့တွေ့ကြုံနေရှိပါတယ်။ဒီကလတော့မှာရပြည်တော်စုလွတ်တော်မှာရနိုင်ငံတကာဆက်ဆံရေးအထူးအမှုနဲ့ဆောင်ရွက်ဖြစ်တဲ့အတွက်ကြောင့်မလို့နိုင်ငံတကာဆက်ဆံတဲ့ကိစ္စတွေမှာငုံတိုင်းကနေပြီးတော့ရခိုင်ပြည်သူလူထုရှိကမမမမရက်တည်ပြီးတော့မှဆောင်ရွက်သွားမှာဖြစ်ပါတယ်ဒီလိုမျိုးအတွေ့အကြုံကတခြားလူတော်ကိုယ်စားလှယ်မှာမရှိနိုင်သေးဘူးဒါကနေပြီးတော့ဝင်နဲ့လို့ဝင်လို့ရတာမဟုတ်သလိုနေပြီးတော့ဒီအတွေ့အကြုံဆိုတာကလည်းဒီအတွေ့အကြုံရရလာတဲ့အပေါ်မှာပဲနိုင်ငံရေးအရာနေပြီးတော့ဒါဟာဆောင်ရွက်ရတဲ့ကိစ္စတွေဖြစ်တယ်ရှင်